2024ညယာညာမှာအမေရိကရဲ့မီယာမီဆိုတဲ့မြို့တွေမှာဂျိုသားတစ်ခေါင်တွေ့ရဲဆိုပြီးသတင်းတွေပြန့်နေနေကြတယ်။ကျွန်တော် group ထဲမှာလည်းအဲ့ဒါတွေပတ်သက်ပြီးလာမေးနေကြတယ်။အဲအကြောင်းဒီနေ့ video မှာကျွန်တော်ပြပြပေးသွားမယ်။ဒီအကြောင်းကိုကျွန်တော်ပထမပြောဖို့ plan မရှိပါဘူး။လုံးဝဒီသတင်းက fake news ဖြစ်နေတဲ့အတော်မှာလုံးဝကျွန်တော်ပထမဒီအကြောင်းရှင်းပြဖို့ plan မရှိဘူး။ဒါပေမဲ့ကျွန်တော်မနေ့ကကျွန်တော်တင်ထားတဲ့ video မှာ comment တွေလာမှန်းကြတယ်ဆိုတော့အဲ့ဒီမီယာမီမှာဖြစ်ခဲ့ဂျိုသားအကြောင်းပြပြပေးပါပြီးတော့ကျွန်တော် group ထဲမှာလည်း mostly ပြောတဲ့ topic ကအဲ့ဒီအကြောင်းပြောနေတာများတဲ့အတွက်အဲ့ဒီတင်းကိုကျွန်တော်လုတ်ပေးရခြင်းဖြစ်တယ်။ဘာတွေဖြစ်တာလဲလို့မေးရဆိုရင်ဒါ New Year ညမှာပုံမှန်ပါတီလုပ်နေတာတော့ဒါနိုင်ငံတိုင်းပဲပါတီလုပ်ကြတာဗျာ။အဲ့2024ဖြစ်လာတဲ့ New Year ညမှာဘာစားဖြစ်လဲဆိုတော့လူငယ်ချင်းချင်းအမှပါတီလုပ်နေနေမီယာမီဆိုတဲ့မြို့မှာစကားစများရတယ်။စကားများပြီးတော့တယောက်နဲ့တယောက်ရန်နေဖြစ်လာတဲ့အပေါ်မှာတယောက်နဲ့တယောက်ကပို့ပြီးတော့ခိုက်တက်နေဖြစ်ပြီးတော့လက်ပါပြီးတော့ကိုထွေးလက်ရောက်ဖြစ်လာတဲ့အခြေအနေတွေဖြစ်လာခဲ့။ဆိုတော့အဲ့ဒီအခြေအနေမှာဘာဖြစ်လဲဆိုတော့အရင်နေရာကြီးွားတဲ့အတွက်ဂန်းကွားပုံစံမျိုးစားဖြစ်လာတယ်။တစ်ဖွဲ့နဲ့တစ်ဖွဲ့မှာမှာဆိုတော့နေရာတိုင်းမှာစားဖြစ်လာအဲ့မီယာမီဆိုတဲ့မြို့တစ်မြို့လုံးမှာအလိုရန်ဖြစ်တာလေ။တေးလေးနဲ့ဟိုဘက်နေရာမှာဖြစ်လာတယ်ဒီဘက်နေရာမှာဖြစ်လာနေရာတီးမှာရန်ဖြစ်တာတွေတဖြည်းဖြည်းနဲ့များများလာတယ်။အဲ့ဒီအချိန်မှာချက်ချင်းပဲရဲတွေကရောက်လာပြီးတော့ရန်ဖြစ်တဲ့လူတွေအကုန်လုံးထိမ့်သိမ့်ကြတယ်ဖမ်းဆီးကြတယ်။အဲ့လိုဖမ်းဆီးတဲ့အခြေအနေမှာပဲဂျိုသားတယောက်ကဖြတ်သွားတယ်ဆိုပြီးတော့ဒါတော်တော်များများနာမည်ကြီးနေတယ်။ဆိုတော့အဲ့ကျွန်တော်ပြောပြတာတဲ့ဆိုင်ဒီ footage ကိုအရင်ဆုံးတက်ကြည့်ကြည့်လိုက်ပါဆိုတော့ဂျိုသားဖြတ်သွားတာဟုတ်လားမဟုတ်လားဆိုအရင်ဆုံးကြည့်ကြည့်ပါโอเควิดีโอจิ๋มๆเต็มมาเลยสรุปไอ้มาโจด้าဖြတ်သွားတဲ့ပုံစံမျိုးတွေတွေ့လိုက်ရမှာပါအဲ့ဒါဘာမျိုးလဲဆိုတော့ပြောရမယ်ဆိုရင်အဲ့ဒါโจด้าဖြတ်သွားတာမဟုတ်ပါဘူးဘာလို့ဆိုအဲ့မှာလူတွေတော်တော်များပြောကြတာโจด้าအကောင်ကြီးဖြတ်သွားတယ်အဲ့โจด้าရဲ့ရက်က10ပေလောက်ရှိတယ်ဆိုပြီးပြောကြတယ်ပြီးတော့နောက်တစ်ခုကဘာပြောလဲဆိုတော့ไอ้โจด้า gray ရောင်ဖြစ်တယ်ဆိုပြီးပြောကြတယ်ဆိုတော့အဲ့အကြောင်းကျွန်တော်သေချာလေးရှင်းပြပေးပါမယ်ကျွန်တော်တို့လူတွေရဲ့အရေးဆိုတာရှိပါတယ်ဆိုတော့ရဲတွေလာတဲ့အတွက်မှာရန်ဖြစ်တဲ့လူတွေထွက်ပြေးသွားတာတွေရှိတယ်ဗျာပြီးတော့သူတို့ဖမ်းခံမှာဆိုပြေးသွားတာတွေရှိတယ်ပြီးတော့သူကသူလမ်းလျှောက်သွားတဲ့လူတွေလည်းရှိတယ်အဲ့နေရာမှာဆိုတော့အဲ့လိုလူတွေတွားလာတဲ့အချိန်မှာဘာစားဖြစ်လဲဆိုပြီးတော့ကျွန်တော်တို့ shadow ဆိုတာကြီးကျွန်တော်တို့ရဲ့အခြေအကျ reflect ဖြစ်တာတွေ့မြင်ရတယ်ဗျာဟိုအလင်းမလို့ထိုးလဲပေါ်မူတည်ပြီးတော့ကျွန်တော်ရဲ့အခြေအကျပြောင်းလဲမှုတွေဖြစ်သွားတယ်ဥပမာကျွန်တော်အလင်းကဒီကထိုးနေတယ်ဗျာဒါပေမဲ့အခြေအကျဒီဘက်မှာပေါ်နေတယ်ဆိုတော့ဒါအကုန်လုံးသိတဲ့အတိုင်းပဲအလင်းဒီဘက်ကထိုးရင်အခြေအကျ opposite မှာပေါ်တယ်အဲ့ဒီအတိုင်းပဲဒါပေမဲ့ကျွန်တော်တို့အလင်းကအဝေးမှာထိုးတယ်ဆိုရင်အခြေအကျရှေ့ရှေ့ကြီးပေါ်လာတယ်ပိုပြီးကြီးလာတဲ့ပုံစံတွေပေါ်လာတယ်ဒါကအခြေအကျရဲ့ theory တွေဗျာဆိုတော့အဲ့ဒီအချိန်တွေမှာလူတွေတော်တော်များထွက်ပြေးတဲ့အပေါ်မှာလူတယောက်ရဲ့ကြာသွားတဲ့အခြေအကျက alien ပုံစံမျိုးဖြစ်နေတယ်ဗျာဒါပေမဲ့အဲ့ဒီအခြေအကျကြီးသွားတော့ဒါဂျိုသားပုံစံမျိုးဖြစ်နေဆိုပြီးတော်တော်များပြောကြတယ်โอเคဒီနေရာမှာဘာလို့ gray ရောင်ဖြစ်နေတာလဲခရမ်းရောင်ပုံစံမျိုးတန်းနေရလဲလို့မေးရဆိုဂျိုသားရောင်ကတော့ခရမ်းရောင်မှန်တယ်ဒါပေမဲ့အဲ့ဒီအချိန်မှာရဲကားတွေရဲ့ color ကိုတော့ကြည့်ကြည့်ပါရဲကားလေးတွေရဲ့ color blue light ကိုတန်းတယ်ဗျာအဲ့ blue light ကချက် reflect ဖြစ်ပြီးတော့မှအဲ့ပထမထိုးရတဲ့အလင်းနဲ့နှစ်ခုပေါင်းပြီးတော့ shadow ပုံစံကြာပြီးတော့မှဂျိုသားပုံစံမျိုးဖြစ်သွားတာဆိုပြီးတော်တော်များများပြောကြတကယ်တော့အဲ့ဒါဂျိုသားမဟုတ်ပါဘူးဒါတော်တော်များများမီဒီယာတွေမှာလည်းဒါ interesting fact အနေနဲ့ပြောနေကြတယ်ပထမဒီအကြောင်းကိုကျွန်တော်ပြောဖို့လုံးဝ plan မရှိဘူးဗျာဆိုတော့ဒီအကြောင်းကကျွန်တော်ပြောရမယ်ဆိုရင်ဒါ useless လို့ပဲထင်နေကြဒါပေမဲ့တော်တော်များများဒါဂျိုသားအစ်စ်လို့ထင်နေတဲ့အပေါ်မှာဒီကတကယ်မဟုတ်ဆိုတော့ကျွန်တော်ပြောပြရခြင်းဖြစ်တယ်။တတင်းတစ်ခုတက်လာပြီဆိုရင်ဒါချင်းချင်းမိယုံမှာကျွန်တော်မနေ့ကဗီဒီယိုမှာလည်းပြောပြခဲ့ပါသေးတယ်။ကို့အနေနဲ့လူတိုင်းမှာဖျားပေးတဲ့အုံတော်ဆိုတာရှိတယ်ဗျာ။စဉ်းစားကြည့်ပါဒီနေရာမှာဒီတတင်းကမှန်ကန်နေလား။ပြီးတော့ဂျိုသားကဗျာတကယ်လို့လာတယ်ဆိုရင်ဘာလို့မျိုးလေကောင်လာမှာလဲ။လာဆိုလူမရှိတဲ့နေရာမှာပဲသွားမှာပေါ့ဗျာဆိုတော့ဘာဖြစ်လို့ဂျိုသားအမျိုးလက်ကောင်လာပြီးတော့လမ်းလျှောက်နေရမှာလဲတော်တော်များများပြောတာကတော့ဂျိုသားလာလို့ရဲတွေကဖမ်းမှုလုပ်တဲ့ plan တွေပါညာဆိုပြီးပြောနေကြတာအဲ့ဒါမဟုတ်ပါဘူးဆိုတော့အဲ့မီယာမီယာရဲတွေကအခုဘာတွေသတင်းထုတ်ထားလဲဆိုတော့အဲ့နေရာမှာ no aliens no ufo no ed ဆိုတခြား airport ပိတ်တာတွေဘာတွေဘာမှမရှိဘူးဒီတိုင်းပဲ current ပြတ်သွားတယ်ဘာမှမရှိဘူးပုံမှန်အတိုင်းဖြစ်နေတယ်ဘာမှမဟုတ်ဘူးအဲ့ရလူတွေကိုဖမ်းမှုသူတို့လာတာဆိုပြီးတော့ပြောရတယ်သတင်းတစ်ခုဆိုတာကျွန်တော်တို့မှားသွားပြီဆိုရင်ဒီသတင်းကပို့ပြီးမแชร์တာပို့ပါတော့တော်တော်များများ youtuber တွေလည်းဒီသတင်းကိုအဟုတ်အမှန်ဆိုပြီးပြောပြီးတော့ attention ရှာနေတဲ့လူတွေလည်းရှိပါတယ်ဒါပေမဲ့အဲ့ထဲမှာကျွန်တော်တို့မပေါ့ပြီးတော့ဒီ AI ပုံတွေထွက်လာသေးတယ်အဲ့ AI ပုံကြီးကြီးပါဒါ alien တွေ shopping ထွက်နေဆိုဘယ်လိုပုံစံမျိုးတွေဖြစ်လာလဲဆိုတော့ကျွန်တော်သတ်တည်ရတယ်ဗျာဆိုတော့ alien တွေ shopping ထွက်တာတွေအဲ့လို AI နဲ့ပတ်သက်ပြီးတော့ sports team တခုလောက်ထွက်လာသေးတယ်လို့ကျွန်တော်ကြားတယ် alien တွေဘာလို့သတ်တည်ရလဲဆိုတော့ America ပဲသတ်တည်တာဗျာတခြားနိုင်ငံမှာတွေ့ရရှာရှာပဲဂျာထဲမှာ Mexico မှာတွေ့ရဆိုပြီးသတင်းတခုတွေ့လာပါသေးတယ်အဲ့ဒါလည်း fake news ဆိုပြီးတွားနေကြပါသေးတယ်ဆိုတော့ attention media attention ဆိုတာအရင်အရေးကြီးပါတယ်ဆိုတော့သတင်းတခုဖျက်တော့မယ်ဆိုတော့အဲ့ဒါမှန်လားမှားလားအဓိကကိုယ့်ကိုလေကိုယ့်အနေနဲ့လေသတင်းဖတ်တော့မယ်ဆိုရင်လေပြီးတော့အဲ့သတင်းကိုသူများတွေပြောပြတော့မယ်ဆိုရင်ဒီသတင်းကမှန်လာမှားနေလားနည်းနည်းချင်းချင်းပြီးယုံကြည်ပါဘာဖြစ်လို့ဆိုတော့မြို့လေကောင်ကြီးမှာဂျိုသားကြီးကလမ်းလျှောက်လာတော့ရဲတွေကတော့ပတ်ပြီးဖမ်းနေရတယ်ဆိုတော့ဒါအတိတ်ပဲမရှိဘူးဗျာပြီးတော့ဂျိုသားက10ပြီတောင်ရှိတယ်ဆိုလို့ဒါလူအရက်ထပ်ပို့ပြီးကြီးနေတဲ့ပုံစံမျိုးသွားတွေ့ရတယ်ပြီးတော့ကျွန်တော်တို့ဂျိုသားတွေ UFO တွေရလာတဲ့ image တွေတွေ့ကြည့်ပါဆိုတော့ဂျိုသားဖမ်းမိတဲ့ပုံတွေဂျိုသားဖမ်းမိတဲ့ video တွေတွေ့ကြည့်ကြည့်မယ်ဆိုရင်ဘာလို့ wow တွေတွေတွေ့ရတယ်ဗျာအဲ့ဒီအချိန်မှာအရင်တော့ကျွန်တော်တို့ဟိုးအရင်တော့ရုပ်ရှင်တွေကြည့်ရတယ်လို့မျိုး water တိုင်းနဲ့တွေ့နေရတယ်ဒါပေမဲ့တခြားဟာတွေရိုက်နေတဲ့အချိန်ကျတခြားလူတွေကျွန်တော် normal conversation မှာ video ရိုက်တဲ့ဟာလေးတွေကြည့်ကြည့်မယ်ဆိုရင်
ကင်မရာတွေကလုံးဝ 4K frame အနေနဲ့ထွက်လာတာတွေတွေ့ရပြီးတော့မှအဲဂျိုသားနဲ့ပတ်သက်တာတို့ UFO နဲ့ပတ်သက်တာတို့အဲ့လိုမျိုးဟာတွေနဲ့တော့တွေ့မှာစင်ဘာဖြစ်လို့ကင်မရာအဲ့နေရာမှာမဝါဝါရလဲဒါမေးကိုမေးစရာတွေဖြစ်လာပြီဗျပုံမှန်ကျွန်တော်တို့အနေနဲ့ဗျာဓာတ်ပုံတစ်ပုံရိုက်တယ်ဆိုရင်ဗျာဒါဘယ်တော့မှဆိုအမြင်နဲ့ quality ကောင်းကောင်းဓာတ်ပုံတွေရတယ်ဒါပေမဲ့ဂျိုသားအနေနဲ့ video တွေတက်ကြည့်မယ်ဆိုရင်ကျွန်တော်လာပို့ထားတဲ့ video တွေလည်းရှိခဲ့ပါသေးတယ် UFO တွေ့ခဲ့တယ်ဒီနေရာမှာဂျိုသားတွေ့ရှိခဲ့တယ်ဟုတ်လားမဟုတ်လားတခြားလောက်ပြောပြခဲ့ပါအောင်အဲ့ video တွေအဲ့ဓာတ်ပုံတွေတက်ကြည့်မယ်ဆိုရင်အခုလို quality တွေကမကောင်းအောင်ဗျာဝါနေတယ်တော့တွေ့ရတယ်ပုံမှန် video ရိုက်တယ်ပို့ဓာတ်ပုံရိုက်တယ်ဆိုကို quality ကကောင်းပြီးတော့ဂျိုသားကြမှာဘာလို့ quality မကောင်းတာလဲဂျိုသားကပဲအဲ့လိုမျိုးသူ့ရုပ်ပေါ်လာမှာဆိုလို့နီးပညာတစ်ခုကိုသုံးပြီးတော့အဲ့လိုမျိုးပဲ technically glitch ဖြစ်သွားအောင်လုပ်နေရလားဒါမှမဟုတ်အဲ့နေရာမှာပဲ quality ကမကောင်းအောင်ဖြစ်နေရလားတကယ်တော့ဗျာ quality ကောင်းတယ်ဆိုရင်ကျွန်တော်သိချာမြင်ရတယ်ဒီ video အဲ့ခုနကျွန်တော်ဖွင့်ပြတဲ့ video လို့တက်ကြည့်ပြဒါ quality မကောင်းလို့ကျွန်တော်သိချာမမြင်ရတာတကယ်လို့သာ quality ကောင်းတဲ့ camera ကသာရိုက်နေတယ်ဆိုရင်ဗျာအဲ့နေရာလည်းကျွန်တော်အဲ့ဂျိုသားမဟုတ်သာအသိတိုင်းဒါပေမဲ့အဲ့တော့ quality မကောင်းအောင်လုပ်ပြီးပဲတင်တာလားဒါမေးခွန်းမေးစရာတွေဖြစ်လာပြီဗျာ quality ကောင်းအောင်နေတရားမြင်ရတဲ့မေးခွန်းယူ quality မကောင်းအောင်လုပ်ပြီးတင်နေဆိုဂျိုသားပုံစံဖြစ်သွားတယ်ဗျာပြီးတော့အဲ့ video ရဲ့ viewer ကြီးကတော်တော်ကြီးထောင်တက်သွားတာကျွန်တော်သတ်တွေ့ရတယ်အဲ့ video ရဲ့ footage ကိုတော်တော်များများ youtuber တွေယူသုံးနေတာတွေ့ရတယ်ကျွန်တော်တို့အဲ့ video ရဲ့ footage ကိုယူသုံးနေဗျာဆိုတော့ဒါ national news အဖြစ်ကျွန်တော်သတင်းပြောနေတယ်ဆိုတော့ကလူတော်တော်များများတွေအောင်ဂျိုသားဆိုပြီးယုံွားကြတယ်အဲ့ဒါသတင်းအမှားကြီးပါတကယ်တော့ဒါအမှန်မဟုတ်ပါဘူးဒါကျွန်တော်ဂျိုသားကိုသတ်ကြည့်မယ်ဆိုရင်ဒါရုပ်ရှင်ထဲမှာဖြစ်ဖြစ်ဓာတ်ပုံမှာဖြစ်ဖြစ်အခု Google မှာသွားရှာကြည့်ပါ alien ဆိုပြီးသွားရှာရတယ်ဆိုရင်ဘာသွားတွေ့လဲဆိုတော့ကျွန်တော်အပြန်အယံသန်းနေတဲ့အယိုးကြောင့်ပုံစံမျိုးတရားဗျာမျိုးလုံးပြပြနဲ့ဆိုတော့သူ့ကိုသွားတွေ့ရတယ်ဆိုတော့ဒါဘာဖြစ်လို့လဲဂျိုသားကအဲ့ပုံစံမျိုးဖြစ်ရမယ်လို့ဘယ်သူကပြောခဲ့တာလဲပြီးတော့အဲ့ဂျိုသားကိုဘယ်သူကမြင်ခဲ့ဘူးလို့ဒီပုံစံဖြစ်နေတယ်ဆိုပြီးပြောခဲ့တာလဲအဲ့ဒါကျွန်တော်တို့မင်းခွန်းနေအများကြီးဖြစ်တယ်ဗျာရုပ်ရှင်တွေထဲမှာသတ်ကြည့်ကြပါဂျိုသားတွေကတော့ဒီပုံစံတွေမျိုးထွက်လာတာတခြားပုံစံတွေမျိုးထွက်တာဒါပေမဲ့အရင်က Power Ranger ကားတော့တော့ဒီပုံစံထွက်တယ်ဗျာဒါပေမဲ့အခုလက်ရှိကြည့်ကြည့်လဲမယ်ဆိုရင်ဂျိုသားအဲ့ပုံစံမျိုးဖြစ်ရမယ်ဆိုရင်ဘယ်သူကပြောခဲ့တာလဲဘယ်သူကတွေးခဲ့ဘူးလို့လဲပြီးတော့မက္ကဆီကိုကတွေးတဲ့ပုံစံလေးကြည့်ကြပါအဲ့ပုံစံနဲ့နည်းနည်းပုံစံဆင်အောင်ကျွန်တော်သတ်တွေ့ရတယ်ဒါဘယ်သူကတွေးခဲ့ဘူးလို့ဒီလိုပြောခဲ့တာလဲဗျာဒါမင်းဝင်နေဖြစ်လာပြီဒါကျွန်တော်အနေနဲ့လည်းစဉ်းစားစရာဖြစ်လာပြီကဲဂျိုသားကဘယ်သူတွေးရှိဘူးလဲဒါတကယ်ပဲမေးမယ်ဆိုရင်ကျွန်တော်ကိုယ်တိုင်လည်းမတွေးရှိခဲ့ဘူးကျွန်တော်တွေးရှိခဲ့ဘူးတဲ့လူတစ်ယောက်နဲ့လည်းကျွန်တော်တခါမှမမြင်ဘူးစကားလည်းမပြောဘူးဆိုတော့ကျွန်တော်ကဒီပုံစံမျိုးဖြစ်ရမယ်လို့ဘယ်သူကပြောခဲ့တာလဲဂျိုသားဆိုအတိတ်ပဲမရှိတဲ့စကားလုံးကြီးဗျာဆိုတော့ဒီပုံစံတခြားပုံစံမျိုးတစ်ပုံမဖြစ်ရတော့ဘူးလားလူဆိုလည်းနှစ်ချောင်းရှိရမယ်ခြေတော်နှစ်ချောင်းရှိရမယ်မျက်နှာရှိရမယ်โอเคဒါတော့မှရုပ်ကွဲပြားမှုတွေရှိသေးတယ်ဒါပေမဲ့ဂျိုသားဆိုရင်ဘာတွေကွဲပြားမှုတွေရှိတယ်အကုန်လုံးကတပုံစံနေပဲလားအဲ့ဒါကျွန်တော်မင်းကုန်နေအများကြီးဖြစ်လာကြောကြည့်ကြည့်ပါဒီဗီဒီယိုမှာဂျိုသားရဲ့တက်ပုံတွေအများကြီးတုံးတာတွေတွေ့တွေ့ရမှာပါဆိုတော့ဒီဗီဒီယိုဖြစ်လာဖို့တဲ့ဂျိုသားတက်ပုံတွေအများကြီးလိုရတယ်ဗျာဒါပေမဲ့ကျွန်တော်တုံးတဲ့ဂျိုသားတက်ပုံတွေလည်းခုနကျွန်တော်ပြောခဲ့တဲ့ဂျိုသားတက်ပုံတွေပဲအဲ့ပုံတွေပဲဗျာဂျိုသားဆိုတဲ့အတိတ်ပဲကဒီကဘာမြေကြီးကမဟုတ်ဘူးနဲ့တခြားကဘာမြေကြီးကလာတဲ့လူတွေကကျွန်တော်ဂျိုသားလို့တတ်မှတ်တယ်ဒါပေမဲ့ကျွန်တော်တို့ကဘာလူတွေလည်းတခြားမားဆိုပါလို့သွားမယ်ဆိုတော့အဲ့ရတက်ရှိတယ်ကျွန်တော်တို့ဂျိုသားလို့ခေါ်မှာပဲဟုတ်တယ်ကျွန်တော်တို့ကဂျိုသားဖြစ်သွားပြီဗျာတခြားကဘာဂျိုသွားပြီးတော့သွက်လိလာတဲ့အတွက်ဒါတခြားဂျိုကလာလို့ဂျိုသားဖြစ်သွားတယ်တခြားဂျိုကလာတဲ့ဂျိုသားကလည်းကျွန်တော်တို့လူပုံစံပဲဖြစ်လို့မရဘူးလားဖြစ်လို့မရရင်လည်းဘာလို့ဖြစ်လို့မရတာလဲတခြားဂျိုကလာရင်ဒီပုံစံပဲဖြစ်ရမှာလားဆိုတဲ့မေးခွန်းတွေကအများကြီးပဲဗျာဂျိုသားနဲ့ပတ်သက်ပြီးကျွန်တော်တို့တွေ့ဘူးမြင်ဘူးခြင်းတယ်တကယ်ကျွန်တော်လည်းအဲ့တိုင်းပဲလူတိုင်းတော်တော်များများလည်းမြင်မှုခြင်းမှာပါဂျိုသားနဲ့ပတ်သက်ပြီးတကယ်လို့တွေ့ရှိခဲ့တယ်ဆိုရင်ဘာလို့မှလဲဆိုတော့တခါမှတော့ဘွားမှမမြင်ဘူးဗျာတကယ်မြင်ဘူးခြင်းတဲ့ရွယ်ချက်လေးတော့ကျွန်တော်မှရှိတယ်ဆိုတော့ဟုတ်ပြီဂျိုသားနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်ကျွန်တော်ဒီနေ့ပြောလို့ရင်လည်းဗီဒီယိုတော်တော်ရှည်သွားလိမ့်မယ်ပြောလို့တော့ကုန်သွားမှာမဟုတ်ဘူးဗျာဆိုတော့မိကွန်းကြီးကအများကြီးပဲကျွန်တော်တို့မှဂျိုသားနဲ့ပတ်သက်ပြီးတော့လူပုံစံမျိုးမဖြစ်ရဘူးလားတကယ်လို့ဗျာမတ်စ်မှာကျွန်တော်တို့မတ်စ်ကိုလူရောက်ဘူးလို့ကျွန်တော်ကြားဝင်တယ်ဗျာအဲ့မတ်စ်ကိုလူရောက်ပြီးတော့မှကျွန်တော်တို့ရောက်သွားတဲ့နေရာအစိပ်ပိုင်းတစ်ပိုင်းသာဖြစ်တယ်ဗျာဒါပေမဲ့တခြားနေရာတွေကျွန်တော်တို့နေရာဆုံးအောင်မရောက်ဘူးသူမတ်စ်တခုလုံးဆိုတော့အိန္ဒိယကလောက်ချန္ဒရာယန်လွှတ်လိုက်တာလည်းကျွန်တော်တို့မြင်ရတယ်ဗျာဒါပေမဲ့အဲ့လားပုံမှာနေရာဆုံးအောင်သူတို့မရောက်ဘူးတဲ့အပေါ်မှာဘာဖြစ်လာလဲဆိုတော့တခြားနေရာတွေမှာလည်းတက်ရှိရှိနေတာပဲလေတကယ်တခြားနေရာတွေမှာလားပုံမှာတက်ရှိရှိရဆိုရင်လည်းအဲ့ဒါဂျိုသားပဲမတ်စ်မှာတက်ရှိရှိရဆိုရင်လည်းအဲ့ဒါဂျိုသားပဲဆိုတော့သူတို့နဲ့ communicate လို့သူတို့ကဘာလို့ကိုယ်တွေစစ်တိုက်ရမှာလဲဘာလို့လာတိုက်ပြီးကဘာကိုတိုက်ရမှာလဲဆိုတော့မင်းကွန်းနေဗျာတော်တော်များများဂျိုသားလို့ပြောရတဲ့ခါကြီးကိုလာတိုင်းတော့မှာလားဘောလုံးမှာပါဝါရင်းကြီးပဲလာခဲ့မလို့လူစူပါမန်ပဲလာခဲ့မလို့အိုင်ယွန်မန်ပဲလာခဲ့မလို့တခုပြီးတခုအတွင်းရရတယ်ဒါပေမဲ့သူတို့ကဘာလို့လာတိုက်ရမှာလဲဗျာအကြောင်းပြချက်မရှိဘူးသူတို့လည်းသူတို့ဘက်သူတို့နေနေတာပဲကိုလည်းကိုယ့်ဘက်ကိုနေနေတာပဲဒါပေမဲ့စိတ်တော့စိတ်ဝင်စားတယ်သူတို့စီတာတကယ်ရှိလားဒါပေမဲ့ကျွန်တော်မြင်ရတာတော့နေပေါ်မှာတော့ဘယ်တက်ရှိမှတော့ရှိနိုင်မယ်မထင်ဘူးဒါပေမဲ့လာဖို့လိုပါလို့မှာတော့ဖြစ်နိုင်ကြီးရှိတယ်ဒါပေမဲ့ 100% ပြောလို့တော့မရဘူးဗျာဟိုလေးလာကြည့်ရမှာပေါ့အများကြီးပဲဒါကြောင့်ကျွန်တော်တို့လေးလာလို့မကုန်တဲ့အရာတွေကကမ္ဘာမှာအများကြီးရှိပါတယ်ပထမဗီဒီယိုတဲ့ comment မှာကျွန်တော်အသက်ကို mention လုပ်လိုက်တာကျွန်တော်တွေ့ရတယ်ဆိုတော့အသက်ကို27ကျော်ပြီးတော့22ရောက်သွားပြီလို့ပြောလိုက်တယ်တော်တော်များများကျွန်တော်30ကျော်ထင်တာပါမဟုတ်ဘူးဘယ်လိုပြ knowledge နဲ့ရှိတယ်ဘာညာနဲ့ပြောရတယ်ဒါပေမဲ့နောက်တစ်ယောက်ကျွန်တော် comment reply ပြန်လာတာဘယ်လိုပြောတာလဲဆိုတော့ဒါမိဘချမ်းသာလို့ဒီလိုတွေလုံနိုင်တာလူတွေဖြစ်နိုင်တာလည်းပြောရတယ်မဟုတ်ပါဘူးဘီလိုကျွန်တော်ဒီဟာကျွန်တော်ဒီလိုတွေဖြစ်လာဖို့အတွက်ဘယ်သူ support မှမရှိပါဘူးတကယ်ပြော
်များနေရာတွေမှာကျွန်တော်မိဘနဲ့ဆန့်ကျင်ပြီးတော့လိုအပ်တဲ့အခြေအနေတောင်ရှိပါတယ်ဆိုတော့တော်တော်များများကကျွန်တော် support ဘာမှမရှိဘူးဗျာတကယ်ကျွန်တော်ရဲ့ subscriber တွေပဲကျွန်တော်ရဲ့ support ရှိတာနောက်တစ်ခုဘာပြောရမလဲဆိုရင်ကျွန်တော်ကိုယ်တိုင်လည်းနေပူထဲမှာအထုတ်တွေထမ်းခဲ့ဘူးတဲ့အခြေအနေလည်းရှိခဲ့ပါဘူးမွေးထဲမှာလည်းအထုတ်တွေထမ်းခဲ့ဘူးတဲ့အခြေအနေလည်းရှိခဲ့ပါဘူးဆိုတော့ကျွန်တော်မှာ pain တွေအများကြီးရှိပါတယ်ကျွန်တော်ဘက်မှာဒီဟာဝါသနာပါလို့သာကျွန်တော်လုပ်တာပါဆိုတော့တချို့ဟာတွေကျွန်တော်သိတဲ့ information တွေ sharing လုပ်ကြတာအရင်ဝါသနာပါလို့သာကျွန်တော်လုပ်ကြတာတကယ်တော့ကျွန်တော်ဘက်မှာလည်းဘဝမှာအဆင်မပြေတာကြီးတွေအများကြီးကြုံခဲ့ပူပါတယ်အများကြီးကြုံကလည်းကြုံနေရပါတယ်ကြုံခဲ့ပူတာမဟုတ်ပါဘူးအခုလက်ရှိထိလည်းအဆင်မပြေမှုတွေအများကြီးကြုံနေရတဲ့အခြေအနေတွေရှိနေပါသေးတယ်ကျွန်တော်ဒီလိုဖြစ်လာဖို့ Charlie ဆိုပြီးလူတစ်ယောက်ဖြစ်လာဖို့အတော်မှာကျွန်တော်မှာ brand image ပြဆိုတော့အခုလက်ရှိဆို Charlie ဆိုတာ name တစ်ခုလည်းမဟုတ်တော့ brand image ပုံစံမျိုးတစ်ခုဖြစ်လာပြီဗျာအဲ့လိုဖြစ်လာအောင်လို့လည်းကျွန်တော်တို့နှင်းနဲ့ချီပြီးတော့ကျွန်တော်အများကြီးသိတဲ့ information တွေ knowledge တွေအများကြီးလုပ်ခဲ့ပါဘူးသေးတယ်ပြီးတော့ကျွန်တော်ကိုထင်ကြမှာပါအเจ้าမှာစာအရန်တော်တယ်အเจ้าသားတယောက်လို့ထင်ကြပါမဟုတ်ပါဘူးအเจ้าမှာမြန်မာအเจ้าမှာအရန်ကိုစာမရလို့နေတိုင်းနေပါရိုက်ခံရတယ်ကျောင်းသားတယောက်ပါဘာလို့ကျွန်တော်ဒါတွေထည့်ပြောနေရလဲဆိုရင်ကျွန်တော်နေပူထဲမှာလည်းထမ်းခဲ့ဘူးတယ်ဗျာမွေးရီထဲမှာလည်းချွတ်တချွတ်ချွတ်နဲ့ထမ်းခဲ့ဘူးတယ်ဟိုအသားတွေမဲ့သေးပြီးတော့လည်းလှုပ်တွေလှုပ်ခဲ့ဘူးတယ်ဆိုတော့လက်ကြီးထိုင်ဟာတွေရှပြီးတော့လည်းလှုပ်တွေလှုပ်ခဲ့ဘူးတယ်ကျွန်တော်ပြောပြချင်တာဒါတွေပြောလိုက်လို့ကျွန်တော်ဘာမှရအောင်မှာမဟုတ်ဒါတွေကလူတိုင်းဘဝမှာကြုံရတဲ့အခက်ခဲဗျာဆိုတော့လူတွေဆိုတာအခက်ခဲနဲ့ပဲရှင်သန်နေရတာဒါပေမဲ့ကျွန်တော်ပြောပြချင်တာတခုကဘာလဲဆိုတော့ကျွန်တော်လိုမျိုးလူတွေအများကြီးရှိတယ်ကျွန်တော်လိုမျိုးဒုက္ခရောက်ပြီးတော့ခက်ခဲနေတဲ့လူတွေအများကြီးရှိတယ်အဲ့လိုဒုက္ခရောက်တဲ့လူတွေအတွက်ဒါ motivation ဗျာကျွန်တော်ကိုယ်တိုင်တော့ whole out ဆုံးကနေပြီးတော့ဒီနေရာထိရောက်အောင်ကြိုးစားနိုင်တယ်ဆိုရင်ကျွန်တော်လိုဖြစ်နေတဲ့လူတွေလည်းအများကြီးကြိုးစားနိုင်တယ်ကြိုးစားရင်ဘယ်နေရာမှာမဆိုရောက်တယ်ဗျာဒါ motivation ကျွန်တော်ပေးနေတာကျွန်တော် pain ကိုထောက်ပြနေတာမဟုတ်ဘူးဗျာနာကျင်မှုကျွန်တော်ဘာမှပြောပြနေတာလည်းမဟုတ်နာကျင်မှုဆိုတာလူဘဝမှာလိုအပ်တယ်ဒါပေမဲ့အဲ့လိုလူမျိုးတွေကဒီနေရာမရောက်နာနိုင်ဘူးလို့မတွေးနဲ့အကုန်လုံးဘယ်နေရာမှာဆိုကိုးနေတယ်ဗျာဖြစ်နိုင်တယ်လို့တွေးဘယ်နေရာမှာဆိုဖြစ်နိုင်တယ်ဒါပေမဲ့ကျွန်တော်ဘဝမှာအားသာချက်တခုကဘယ်နေရာမှာဘယ်အခြေအနေမှာမဆိုကျွန်တော်စာအုပ်ဖတ်တာကိုဘယ်တော့မှလက်မလုံနောက်ဆုံးနေ့ပါဗျာကျွန်တော်ဒီရှင်းမှာဒါစာအုပ်တော့ရှိနေသေးတယ်ဒါဘာစာအုပ်ပဲဖြစ်နေသေးဗျာဒီရှင်းမှာကျွန်တော်စာအုပ်တော့ရှိနေသေးတယ်အဲ့ဒါကျွန်တော်စာအုပ်ဖတ်ရှင်ရဲ့တက်သေးပဲဗျာစာအုပ်ဖတ်ရှင်ကိုကျွန်တော်ဘယ်တော့မှမဆွလို့ပါဘူးဘယ်နေရာမှာမဆွကျွန်တော်သင်ယူခြင်းကိုမဆွလို့ပါဘူးကျွန်တော်ပြောပြချင်တာကပတ်စံရှိမှဒီနေရာကိုလာမှာမဟုတ်ဘူးကို့မှာအဓိကချင်းဆုံးပြောတာဖုန်းလုံးရှိရင်တော့မှဒီလိုဟာမျိုးတွေအများကြီးလှုပ်လို့ရနေတယ်ဆိုတာကိုကျွန်တော်ချပြချင်တယ်ကျွန်တော်တို့စတင်ခဲ့ရလဲဖုန်းနဲ့ပဲစတင်ခဲ့တာဆိုတော့ကျွန်တော်ပြောပြချင်တာကဒီနေရာမှာဟိုတခုခုရှိမှဖြစ်မယ်ဆိုပြီးတခုခုကိုယ့်လက်ထဲမှာရောက်လာမှစလုပ်မယ်ဆိုပြီးဘယ်တော့မှမတွေးပါနဲ့ကို့မှာဘာနဲ့ရှိလဲဘာနဲ့လုပ်လို့ရလဲ knowledge ရှိတဲ့လူဆိုရင် sharing လုပ်ကြတာလွယ်တယ်အဓိကကျွန်တော်ကိုယ်တိုင်ဒီနေရာကိုပတ်စံအတွေ့ရည်ရွယ်ပြီးတော့ကျွန်တော်ဘယ်တော့မှမလုပ်ခဲ့ပါဘူးဒီ content ကိုလုပ်လို့ပတ်စံရမယ်ဆိုပြီးတော့လည်းကျွန်တော်ဘယ်တော့မှမတွေးခဲ့ဘူးဘာဖြစ်လို့လဲဆိုတော့ဒါကျွန်တော်ကိုယ်တိုင်ကဥမာအနေနဲ့ဗျာဒီ content ကိုပတ်စံမရအောင်ဆိုလည်းကျွန်တော် video တင်ပါပဲ copyright မိနေဆိုတော့ဒီပတ်စံမရအောင်ဆိုလည်းကျွန်တော်တင်ပါဘာဖြစ်လို့လဲလို့ကျွန်တော်မေးတယ်ဆိုရင်ကျွန်တော်ဒီလိုလုပ်ကြတာဝါသနာပါလို့ဗျာပတ်စံကိုကျွန်တော်အဓိကထားပြီးလုပ်တယ်ဆိုရင်ဒီနေရာမှာကျွန်တော်တခြားလို့လုပ်နေပြီအော်အခုလက်ရှိဗျာ TikTok မှာဈေးရောင်းနေတာမှာပတ်စံအများကြီးရတယ်ကျွန်တော်ကိုယ်တိုင်လည်းသိတယ်ကျွန်တော်မှာ follower တခုတစ်ချေတစ်ခုတည်းရှိနေတယ်ဗျာပြီးတော့ YouTube မှာလည်းအချိန်တွေတခုတည်းရှိနေတယ်ကြော်ညာတွေအများကြီး like ပေးပြီးတော့ကျွန်တော်အများကြီးလုပ်နေဆို follower တွေအများကြီးရပြီပတ်စံတွေအများကြီး percentage တွေအများကြီး share လို့ရတယ်ဗျာဒါကကျွန်တော်ကိုယ်တိုင်လည်းအဲ့ process ကိုသိတယ်ဒါပေမဲ့ကျွန်တော်မလုပ်ဘူးအဲ့ logo ကြီးကိုကျွန်တော်လည်းမကြိုက်ဘူးဒါပေမဲ့ကျွန်တော်လုပ်တယ်ဆိုရင်တော့မှ sponsor အနေနဲ့လုပ်တယ်ဆိုရင်တော့မှဒါကန့်သက်ချက်တွေအများကြီးထားရမှာပဲကျွန်တော်လုပ်မှာဗျာဆိုတော့တချို့ဟာတွေအများကြီးကျွန်တော်လာဆက်သွယ်တာတွေရှိတယ်ဒါပေမဲ့ကျွန်တော်အဲ့ဒါတွေကိုတော့ reject လုပ်ပြီးတော့ကျွန်တော်မလုပ်ခဲ့ဘူးဗျာပတ်စံတစ်ခုတည်းကိုကြည့်ပြီးတော့လုပ်မယ်ဆိုရင်ကျွန်တော်အများကြီးလုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီဟာလုပ်ကြတာဝါသနာပါတယ်ဒီဟာလုပ်ကြတာကြိုက်တယ်ကျွန်တော်သိတာတတ်တာကိုဒီကျွန်တော်ရဲ့ပရိသတ်တွေကိုချပြတာကြိုက်တဲ့အပေါ်မှာကျွန်တော်ဒီဟာတွေလုပ်ပေးရခြင်းဖြစ်တယ်တကယ်လို့ကျွန်တော်ဒီဟာသာပတ်စံမရဘူးဆိုတော့ကျွန်တော်ဒီဟာဆက်လုပ်မိနေအောင်ပါပဲဆိုတော့ကျွန်တော်ပတ်စံအများကြီးရှိလို့ဒီဟာကိုလုပ်နေရလဲမဟုတ်ပါဘူး။အရင်မိဘကြီးကချမ်းသာပြီးတော့ကျွန်တော်အရင် support ပေးနေနိုင်လို့လဲကျွန်တော်လုပ်နေတာမဟုတ်ပါဘူး။တကယ်တော့ကျွန်တော်ရဲ့မိဘ support တစ်ခုတောင်မရှိပါဘူး။ကျွန်တော်ဒီဟာလုပ်ဖို့အတွက်ကိုမှဒါကျွန်တော်ပြောပြချင်တာကမိဘကိုထောက်ပြခြင်းလဲမဟုတ်ဘူး။ကျွန်တော်ကမှ support ဘာမှမရှိဘဲနဲ့ကျွန်တော်ရအောင်လုပ်ခဲ့တာဗျာ။ဆိုတော့ကျွန်တော်ဒီဟာပတ်စံလိုချင်လို့လဲလုပ်တာမဟုတ်ဘူး။ပတ်စံမရှိလို့လဲလုပ်တာမဟုတ်ဘူး။ဆိုတော့အများကြီးပါပဲကျွန်တော်ဘွားမှာရေပြောရမယ်ဆိုရင်နောက်မှကျွန်တော်ဘွားနဲ့ပတ်သက်တဲ့ဗီဒီယိုတွေကျွန်တော်နောက်မှဆက်တင်ပေးပါဦးမယ်ကျွန်တော်ဘွားမှာနောက်ဆုံးနေ့ပြောရမယ်ဆိုရင်ကျွန်တော်အသက်ကိုစတေးဖူတောင်ကျွန်တော်စဉ်းစားခဲ့ပူပါသေးတယ်အများကြီးလည်းစူးစမ်းခဲ့ပူပါသေးတယ်ဒါပေမဲ့အဲ့ဒါတွေကတော့မဖြစ်လာနိုင်ဘူးဒါပေမဲ့နောက်ဆုံးကျွန်တော်ဘလို့ဖြစ်လာလဲဆိုတော့ဘွားမှာကိုယ့်ကိုအချက်ဆုံးကကိုယ်ပဲဆိုပြီးကျွန်တော်ဖြစ်လာတယ်ဆိုတော့ဘွားမှာပျော်ရွှင်စရာကြီးတော့အများကြီးရှိပါတယ်ရှာပြီးနေတိုင်ပေါ့ဗျာ Thank you